အားလုံးပဲမင်္ဂလာပါအခုကျွန်တော်ရဲ့ဒီ podcast ပေါ့နော် podcast ကို The Traveling Lion လို့နာမည်လေးပြောင်းထားတယ်အဲ့ကနေစပြီးတော့ပြောပြမယ်ထင်ပါတယ်ကျွန်တော်မတွေ့ရလဲရမ်းကြနေပြီဆိုလိုတာကကျွန်တော်ရဲ့ podcast ကခါတိုင်းဆိုလို့ရှိရင် lifestyle ဒါမှမဟုတ်လို့ရှိရင် traveling တော့မဟုတ် interview ပေါ့နော်တခုမဟုတ်တခုတင်ဆက်နေကြရမှာဂျာထဲမှာကျွန်တော်နိုင်ငံမှာဖြစ်နေတဲ့နိုင်ငံရေးအပြောင်းအလဲတွေပတ်သက်ပြီးတော့ကျွန်တော်တော်တော်ကြာကြာဘာမှမလုပ်နိုင်ဘူးဖြစ်သွားတယ်ဂျာထဲမှာကျွန်တော်ကဒီကျွန်တော်အရန်စိတ်ဝင်စားတဲ့သဘောကျတဲ့ဆရာချစ်ဆန်ဝင်းရဲ့ဒုက္ခမြေပုံဆိုတဲ့စာအုပ်လေးကိုပဲ audio book အနေနဲ့ကျွန်တော်ဖတ်လိုက်တယ်ပေါ့လေဒီဟာလေးပဲရှိခဲ့တာတကယ်တကယ်တမ်းကျွန်တော်နဲ့ podcast ကိုနားဆင်နေကြတဲ့သူတွေနဲ့ဆိုလို့ရှိရင်အရန်ဝေးကွာသွားတယ်လို့ခံစားရတယ်ဘာလို့ဂျာထဲမှာကျွန်တော်စာပဲဖတ်ပြလို့ဖြစ်ပြီးကျွန်တော်တို့စကားပြောရတဲ့ဟာအကြောင်းအရာမရှိဘူးဖြစ်နေတာပေါ့နော်ဒီနေ့မှာတော့ season 2ကိုစပြီလို့ပြောလို့ရပါတယ်ကျွန်တော်ရဲ့ podcast သက်တမ်းလေးဟာလည်းဒီနေ့ပြည့်သွားပြီအခုဆိုလို့ရှိရင် season 2နောက်ဒုတိယနှစ်ကိုလမ်းပြီးတော့ဝင်ရောက်လာပြီဖြစ်ပါတယ်season 1တစ်ချောင်းလုံးလဲအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်တယ်အခု season 2မှာလဲဆက်ပြီးအားပေးမယ်လို့ယုံကြည်တယ်ကျွန်တော် season 2မှာအပြောင်းလဲလေးတွေအများကြီးလုပ်ထားပါတယ်season 2မှာ Monday to Friday ကိုကျွန်တော်နေ့တိုင်းတင်ဆက်နိုင်ဖို့အတွက်ကျွန်တော်ကြိုးစားနေပါတယ်ကျွန်တော်နေ့တိုင်းလေးတင်ဆက်ပေးသွားပါမယ် Saturday Sunday ကိုတော့ကျွန်တော်နားပါမယ်ဆိုတော့တင်ဆက်နေတဲ့ Monday to Friday တောက်လျှောက်မှာကျွန်တော်ဘဝတူတရားစရာအကြောင်းအရာတွေပါမယ် lifestyle အကြောင်းအရာဘဝနေထိုင်မှုနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်တစ်ခါ interview ပေါ့နော် interview က interview ဆိုတဲ့နေရာမှာလည်းတကယ်ဘဝတူတရားပြီးတော့အားလုံးစိတ်ဝင်စားရှိမဲ့အကြောင်းအရာမျိုးတွေကျွန်တော်တို့နေပယ်တီးတီးကကျွမ်းကျင်သူတွေနေပယ်တီးတီးမှာတကယ်ထဲထဲဝင်လောက်ကင်နေတဲ့သူတွေနဲ့ကျွန်တော်တွေ့ပြီးတော့စကားပြောထားတဲ့အားတွေလည်းတင်ဆက်ပေးချင်ပါတယ်နောက်တစ်ခါကျတော့ကျွန်တော်ရေမပါမဖြစ်ပေါ့နော်ခီးသွားကဏ္ဍလေးလည်းကျွန်တော်ထည့်သွင်းပြီးတော့ပြောပြပေးချင်ပါခီးသွားဘဝတူတရားကိုလည်းကျွန်တော်ပြောချင်ပါတယ်ဆွေးနွေးချင်ပါတယ်အခါအားလျော်စွာကျွန်တော်ဒီအစီအစဉ်လေးမှာနားဆင်နေကြတဲ့ကျွန်တော်မိတ်ဆွေတွေကိုလည်းကျွန်တော်ဖိတ်ခေါ်ချင်ပါတယ်ကျွန်တော်လည်းအတူဒီ podcast လေးမှာပါဝင်ပြီပါကျွန်တော်နောက်ပိုင်း live stream နဲ့အောင်လည်းကြိုးစားပါမယ်ဟုတ်ဒီနေ့မှာတော့ကျွန်တော်ဒီလိုဒီ season 2စပြီးတော့ပြောင်းနေ episode 1လေးမှာအထူးသဖြင့်ကျွန်တော်ရဲ့ season 2မှာဘာတွေလုပ်မလဲဆိုတဲ့အကြောင်းအရာတွေကျွန်တော်အဓိက message ပေးတာပေါ့လေနော်ဆိုတော့အဲ့မှာ season 2မှာကျွန်တော်ရဲ့နာမည်လေးပြောင်းလိုက်တာအတွက်လည်းကျွန်တော်ဒီတိုင်ခံပါတယ်အရင်ကတော့ကျွန်တော်နာမည်ကိုအရန်ထင်းထင်းတင်ပြီးတော့ပြောလိုက်လို့ဖြစ်သွားတာပေါ့နော်ဒီဟာလူလင်း Travel and Lifestyle Podcast ပေါ့နော်ဆိုတော့အဲ့ဟာကျတော့အရန်ရှည်လျားထွေပြားပြီးတော့တမျိုးတော့ဖြစ်နေတယ်ဆိုတော့လွယ်လွယ်ကူကူဖြစ်အောင်ကျွန်တော်ကဒီဟာဆိုတော့ဒီတစ်ဖက်မှာကိုစားပြတာ Lion ချင်းသေးပေါ့နော်ဆိုတော့လွယ်လွယ်ကူဖြစ်သွားရင် The Traveling Lion ခီးသွားနေတဲ့ဒီဟာပေါ့နော်ခီးသွားနေတဲ့ဒီဟာဆိုတော့ The Traveling Lions Myanmar Podcast ဆိုပြီးတော့ကျွန်တော်ရဲ့နာမည်လေးပြောင်းထားပါတယ်အဲ့တော့ရှာချင်တယ်ဆိုလို့ရှိရင် The Traveling Lion Myanmar Podcast or ဒါမှမဟုတ် Myanmar Podcast လို့ပဲရှာလို့ရှိရင်ကျွန်တော်ရဲ့ဟာလေးထွက်လာနိုင်တယ်ပေါ့လေဆိုတော့ဆက်ပြီးတော့နားဆင်အားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဒီနေ့မှကျွန်တော်ပြောပြချင်တဲ့အကြောင်းအရာ episode 1လေးမှာကျွန်တော်ပြောပြချင်တဲ့အကြောင်းအရာကတော့အင်းဝါကစိတ်ဝင်စားဖို့တိတ်ကောင်းတဲ့ညောင်ရင်ခေလက်ရဖျားရည်အကြောင်းမျိုးဖြစ်ပါတယ်ကျွန်တော်အင်းဝါအကြောင်းရည်တဲ့အချိန်မှာကျွန်တော်ကိုယ်တိုင်လည်းသတိထားမိတယ်ကျွန်တော်တို့ဒီဘားကရအကြောင်းတော့ရည်ရနေပြီးတော့ဆက်ပြီးတော့သွားလို့ရှိရင်အထူးထူးခြားခြားတွေ့ရတဲ့လက်ရာနဲ့ဇေဒီဖျားကြီးရှိအဆောင်တွေပေါ့နော်ဆိုတော့တချို့ဟာတွေကဖုန်ကြီးချောင်းဖြစ်မလားမသိဘူးနည်းနည်းပြောရမှန်းအခက်တယ်ပေါ့နော်ဆိုတော့အဲ့မှာရှိနေတဲ့အထင်ရှားဆုံးဇေဒီပုံစံကလောကဒုတ်တမန်အောင်ဆိုတဲ့ဖျားဆိုလို့ရှိရင်ဇေဒီဆိုလို့ရှိရင်သူ့ရဲ့တိဆောက်ပုံတွေကဖွဲ့စည်းပုံတွေတော်တော်ထူးခြားတယ်တခြားဇေဒီလိုမျိုးမဟုတ်ဘဲနဲ့အရစ်အရစ်တိုင်းမှာအဖူဖောင်းနေနေဆိုတော့သူတခြားကျွန်တော်မြင်တွေ့နေကြဇေဒီတည်တဲ့ပုံစံနဲ့မတူဘူးပေါ့နော်ဆိုတော့အဲ့ဟာလေးကတော်တော်ထူးခြားနေတယ်။နောက်တစ်ခါကျတော့ဒီဘက်မှာရှိနေတဲ့ဘေးနှစ်ဖက်မှာရှိနေတဲ့အဆောက်အဦတွေဆိုလို့ရှိရင်လည်းသူကဒီဖျားလို့ပြောရမလား၊ကြောင်းလို့ပြောရမလားမသေးကွဲတဲ့ဟာမျိုးဖြစ်နေတာပေါ့နော်။သူတို့ကဇီဒီတော့မရှိဘူး။အင်းရဲ့ဘေးနားကဲရမှာတစ်ခါကြည့်ပြန်တော့လေအပေါ်မှာဇီဒီတိတိလေးပဲရှိပြီးတော့မျောစင်းနေတူတာပေါ့နော်။ကျွန်တော်ရဲတိုက်လို့ဖြစ်နေတယ်။အဲ့လိုမျိုးဇီဒီတစုပြန်တွေ့ရပြန်ရောသူတို့အဲ့ညာတွေကတော်တော်ထူးခြားတဲ့နေရာလေးဖြစ်နေတယ်။ဘာကြောင့်ထူးခြားရလဲဆိုတဲ့မေးခွန်းလေးကိုလည်းကျွန်တော်ရတယ်ပေါ့နော်ကျွန်တော်အဲ့မှာကျွန်တော်စဉ်းစားကြည့်တယ်အဲ့ဒီအချက်လက်တွေပြန်စုတယ်ပြန်စုတဲ့အခါကျတော့ညောင်ရင်ခစ်လက်ရဖျားကြီးဆိုတာတော့တွေ့တယ်ဆိုတော့ညောင်ရင်ခစ်ဆိုတာကတကယ်တော့ဒုတိယအင်းဝခစ်ကိုကျွန်တော်ညောင်ရင်ခစ်လို့ခေါ်တာပေါ့နော်
inwa ha le kit ko phyet tan ge ya de lo pyo lo ya de so prathama inwa kit so lo shin min set 18 sen ne ad 1364 ya ni ad 1554 thi myama tak kri a phyet so lo shin naw 826 ka ni 916 thi dutiya inwa ja raw min set 10 sen ne ad 1569 ka ni bi lo 1958 thi myama tak kri a phyet so yin naw 969 ka ni bi lo 1114 thi bo no tatiya inwa ko raw min set 30 be shi de au chou nai ge da ပြီးတော့မှ ဇရုတ်ထ အင်းဝ မှာ မင်းဆက် 30 နဲ့ အဲ့လိုမျိုး ਨੇ အသီးသီး သွားခဲ့ကြတာ ဇရုတ်ထ အင်းဝ ခင်လဲ ပြီးသွား ဟော ကျွန်တော် ဂုံးမောင် ခေရောက် သွားတဲ့ သဘော ရှိတာ ပေါ့ နော် ဂျားထဲမှာ လဲ ပထမ နဲ့ ဒုတိယ နဲ့ ပြီးသွားတဲ့ အခါ မှာ အင်းဝ ခေက ပြန်ပြက် သွားသေးတယ် ပြီးတော့မှ နောက် တစ်ခါ ကျတော့မှ တတိယ အင်းဝ ပြန်ရောက် လာတာ ဆိုတော့ ဂျားထဲမှာ အင်းဝ ခေပြက် သွားတဲ့ အချိန် မှာ ဘာ ခေ ဖြစ် နေလဲ ဆိုတော့ ကျွန်တော် ပြန် လိုက် ရှာကြည့် အဲ့ကျတော့ သူ တောင်ငူ ခေ ဖြစ် နိုင်တယ် လို့ လဲ ယူဆ ကြတယ် ပေါ့ နော် ဆိုတော့ အဲ့ဒါ ကျွန်တော် တို့ ဒီ တိုင်း လေး ပဲ မှတ် ထား လိုက် မိတယ် ပေါ့ လေ အင်းဝ ညောင်ရဲ ဖျား တွေက ဒီ ဒုတိယ အင်းဝ ခေတ်မှာ တည်ထားတာ လို့ ပြောရမှာ ပေါ့ နော် ဒုတိယ အင်းဝ ခေတ်ကို ကြတော့ ဟန်တာဝရီ ဆင်ဖြူရှင် ရဲ့ တာ ညောင်ရဲ မြို့သား ရှင် တစ္ဆာ ကနေ ပြီးတော့ ဒီ ပြူကွဲ နေတဲ့ ဟန်တာဝရီ ကစ ပြီးတော့ ဒီ ဝကြီး တို့ ရင်း တော် တို့ လှိုင်း တက် ပေါက် မြိုင် တာကရ ပင်တလဲ ပြင်စီ စ တဲ့ ဒီ မြို့ တွေ ကို တင်း ယူ အင်အား ချဲ့ထွင် ပြီးတော့ အင်းဝ မြို့ ပြန် ပြီးတော့ ထူထောင် ထားတာ ဒုတိယ အင်းဝ ခေတ် မကုံမီမှာ နောက်ဆုံး မင်းဆက် 30 မှာ အပါ ဖြစ်တဲ့ စနေ မင်းက ဒီ မန်အောင်ဘွဲ တွေ ပါတဲ့ ဇီးဒီ တွေ ကို ပထမ ဆုံး တီးတဲ့ မင်း လို့ ပြောကြတယ် သူက အဲ့လို မျိုး ဗာ မန်အောင် ညာ မန်အောင် ပေါ့ နော် ဇီးဒီ နာမည် လေး တွေ ကို ပေးတတ်တယ် ပြီးတော့ အဲ့ ခေတ် မှာ ကြတော့ ဘရင် တင်းကြိုက် နေရာ တွေ ကို လည်း ဇီးဒီ တီးတဲ့ အလဲထာ လေး ရှိခဲ့တယ် အဲ့လို ပြောကြတယ် ဆိုတော့ စနေ မင်း ကိုယ်တိုင် က လည်း သူ့ ဖ ခမဲ တော် ရမဲသိ မင်းကြီး မင်း ရဲ့ ကြော် ထင်းရဲ့ တင်းကြိုက် နေရာ မှာ ဇီးဒီ တဲခဲ့တယ် မဟာ ဘောဓိ ဘုရား ဆို ပြီးတော့ လည်း အမိ ပေးခဲ့တယ် ဆိုစနေမင်းလက်ထက်မှာမန်အောင်ဘွဲ့ပါတဲ့ဇီးဒီနှစ်စုကိုဒီနိုင်ပြီးတော့တားတော့တနင်္ဂနွေမင်းလက်ထက်မှာကြတော့ဖခင်အမွေကိုဆက်ခံပြီးတော့ပဲဖခင်ရိစက်တည်တယ်ပေါ့လေတချို့ကကြတော့ဒီတနင်္ဂနွေမင်းကကြတော့အောင်မြင်ခြင်းစိတ်အယမ်းများတဲ့အတွက်မန်အောင်ဆိုတဲ့ဘွဲ့ပါတဲ့ဖခင်တွေတည်တယ်လို့လည်းပြောကြပြန်ရောသူရဲ့စိတ်ကူးဒါဖခင်ဟာမန်အပေါင်းအောင်မြင်လို့သူလည်းအောင်မြင်ရမယ်လို့
ဟာလေးရှိတယ်ကျွန်တော်ကိုးကားစရာတမိုင်းတွေမှာဘယ်လိုခေါ်မလဲတမိုင်းတစ်ခုနဲ့တစ်ခုမှာစာအုပ်တစ်ခုနဲ့တစ်ခုမှာရေးတဲ့သူပုံမူတည်ပြီးတော့ဘုံတော့ဝယ်ခြင်းကနေနောက်ပြီးတော့နည်းနည်းပြောင်းလဲလာလိမ့်တယ်နည်းနည်းရှိတတ်တော့ဆိုတော့နည်းနည်းယူဆတော့ခက်ခဲတဲ့ဟာလေးတော့ရှိတာပေါ့ဒါဒါပေမဲ့လည်းတမိုင်းရှိတာကိုပဲကျေးဇူးတင်ပါတယ် အဲ့တော့တနင်္ဂနွေမင်းကခုနပြောသလိုဖခင်လက်ထက်တုန်းကသူမန်အောင်ဖွဲ့ပါတယ်ဖခင်နှစ်ဆူပဲတည်နိုင်တဲ့အချိန်မှာသူ့လက်ထက်မှာအများကြီးတည်နိုင်အောင်ကြိုးစားလိုက်တယ်ဆိုတော့အဲ့မှာဘာတွေဖြစ်လာလဲဆိုတော့ဇီးနာမန်အောင်လောကဒုက္ခမန်အောင်တိတ်တာမန်အောင်ငါးမန်အောင်နဲ့လောကမန်အောင်ဆိုပြီးတော့ဖခင်ငါးစုတောင်ဒါသူ့ဖေထက်ကြော်ပြီးသုံးစုတောင်ကြော်ပြီးတော့တည်ထားနိုင်တဲ့အထိဖြစ်သွားတယ်
So, I mean, job side, I mean, I'm going to see a cushy me. That may tama on to the hobby, paluyaro. So, I see a mamma tea of pinna. One of the nieces on you would like loca to the man, pinna, you know, she was sorry. So, Daro, she how to did not cut away the south hemale to do, till you may eat her body. Geno, the baggy at Jawan is a pitoire kama, do you are ready now, yeah? ဖနက်မစီရဆိုတဲ့ကာလဖြစ်သွားတယ်ဒီဆိုင်ဘူးတွေပဲတက်လိုက်ဆိုတော့ကျွန်တော်ကအဲ့ဒီတော့ကလေကျွန်တော်နဲ့တူပါတယ်လမ်းပြပြီးတဲ့ညီကိုကလေဖနက်စီလို့ရတယ်လို့ပြောတယ်ကျွန်တော်လည်းဖနက်စီပြီးတော့ဝင်တာပေါ့နော်ဒါဆိုတော့တပုတ်နေထဲမှာကျွန်တော်ရိုက်တော့ကျွန်တော်ကဖနက်ကြီးပါနေရောဆိုတော့အဲ့ပို့စ်ကိုတင်နေချိန်မှာကျွန်တော်ကဖနက်စီပြီးတော့ကြောင်းထဲဝင်နေတယ်လို့ဖြစ်သွားပါလို့ဆ
skin này nó rồi cho nó tối nay chị mà nó đi tham đi hôm mà via plane quê này đấy sao đi vậy tôi rồi thì cái phần này xí thà anh ấy kia nào bỏ hôm nào bây giờ xin đi ra thì sao thấy tiếng lại bị xí mà lấy sang cái này vậy thì sao chỉ là bị rồi thấy đấy mà tôi biết rồi mà hậu đại là bộ trưởng mà phía này đâu lấy mà lôi đâu rồi plane quê luôn hàng rồi thì sao mà tiền đó đấy giờ này cho nó niêm yết bộ sao mà phía này đâu bỏ hôm nào thì sao chả lấy luôn bị rồi phần này chụp cái nào tiền đó vậy đấy. Ê, lúc đó chúng ta mà ăn nè, gì thì lấy gỗ cho nó, tháp bông dây đồ ăn xong xin, đi về mà xin đi đấy. Miếng mồi đào phi ăn đi rồi cho nó dây đào vào nó. Rồi anh sẽ rồi bỏ xi ăn đi làm gì à đấy? Bây giờ, ở đi siêu đào này, tao miêu biếng rồi dây lụa nhảy lạt toả. Miếng mồi đào phi ăn xong lại đào thứ sinh này vào, nó tao dây đây gì này được, dây đây được miêu gì mà nó cho nó luôn. Chats cái giá lô xin, ấy mà đi, hóa chi, giờ tha xong lại chi đấy, ấy giờ tha nhé, yêu bông này mà nó cái đó, nên người nhau mà xong lô xin, dây đây. Chú miêu diễn nó ở lúc bông ra miêu gì bỏ đi, rồi ở lúc hoàn này hiện chủ này đó, rồi chú đó chú ra này, ấy bộ đồ này mà má tôi phải hái đi chơi thà là bộ, ấy bộ đó bộ số lô xin, thì cái chi chi tức khu đấy chỉ được luôn, à thế đấy mà đặc ha, sau ông này quen bị đâu mà tay à đấy, này à tít tít đi lên chỉ đấy, ấy liga liền rồi này lưu cô lưu chậu mình vậy, cô này này chỉ cái lưu hoa lưu rồi này khép mày bỏ nó, nó miêu thà là bỏ đi, tao cứ vào liga chi tức khu chỉ đấy, tôi này anh xin lô anh liga đi lên chỉ đấy. ไอ้ซีรีส์เนี่ยทุจริตภวยซีปองจังโอ้จนตีชาชาแฟจิได้ขาจารออปอเลมาซีรีส์เตท่าอะไรกะตัวสุนามินิซีรีส์ลูกขอเลยแล้วมาปยัตตะลีตะคูเลยชื่อเลยอะเราจนตรีรอทาไล่มีเลยแต่ไม่ทับปองโนตีชาไม่ย้ายไล่มีอือเราวีเซียนดาปยัตตะลูกขอเลยดีมิมุตองพยาโหจารอတချို့ကယူဆထားတာကြတော့အရှိမကျွန်တော်ပြောခဲ့သလိုပေါ့နော်အဲ့ခစ်ကညာရင်ခစ်ကဘယင်းနေနေရဆန်လို့ရှိရင်အဲ့ဘယင်းတင်းချိုင်းပေါ်မှာပဲ CD daily ရှိတယ်ဆိုတော့ဒီဟာကတနင်္ဂနွေမင်းရဲ့တင်းချိုင်းရဖြစ်နိုင်တယ်လို့လည်းယူဆကြတယ်ဒီ CD ကိုဒုတိယအင်းဝခေတ်ရဲ့နောက်ဆုံးမင်းဆက်ဖြစ်တဲ့မဟာဓမ္မရာဇာဓိပတိမင်းဆိုတာတနင်္ဂနွေမင်းရဲ့သားတော်ကတီးခဲ့တာပေါ့နော်အဲ့မင်းကိုကြတော့ဟန်တာဝရီပါမင်းလို့ဟန်တာဝရီရောက်မင်းလို့လည်းခေါ်ကြသေးတယ်ဖျားတည်ထားတဲ့ပုံကမျောစင်ပုံစံစီလင်ဒါပုံစံရှိတယ်ပြစ်စင်ရ9ဆင့်တိဆောက်ထားပြီးတော့ဒီအပေါ်ပြစ်စင်ရနှစ်ခုမှာမုံငယ်လေးတွေပါတယ်ပေါ့တောင်စင်9ထက်ဝင်းရံထားတဲ့မြင်းမူတောင်နဲ့နေရထားလရထားတွေလှည့်ပတ်နေတဲ့ပုံစံကိုအာစိတ်ကူးပြီးတော့တိဆောက်ထားတာလို့သိရတယ်အဲဒါကြောင့်လည်းမြင်းမူတောင်စီလို့ခေါ်တာပေါ့လေနော်ကျွန်တော်တော့အဲ့ဒီမှာအကြိုက်ဆုံးကတော့ဒီမြင့်မိုတောင်စီဒီဘက်ကနေဗမာတစ်ဖက်ကလောကဒုသမန်အောင်စီဒီကိုကြည်ရတဲ့မြင်ကွင်းကိုတော့တော်တော်သဘောကျတယ်လောကဒုသမအောင်နဲ့မြင့်မွေတောင်စီဒီရဲ့တစ်ဖက်တစ်ချက်မှာရှိနေတာကကြောင်လင်ဖျားနဲ့ဝင်ကပါဖျားခုနကကျွန်တော်ပြောတာကျွန်တော်ဖက်တက်စီးပြီးတော့ဝင်ခဲ့တဲ့အဆအဦးဆိုလို့ရှိရင်ဒါဝင်ကပါဖျားပေါ့နော်ဝင်ကပါဖျားလို့ပြောပေမဲ့အထက်မှာကျွန်တော်ဖျားရုပ်တည်ပါတယ်တော့မတွေ့ဘူးညပြက်သွားလို့လားတော့မသိဘူးသူကအပေါ်စိနေအထိတက်လို့ရတယ်အဲ့ဒါလေးရယ်ထူးစံတယ်ဘုပကံလိုပဲပေါ့နော်ဒါပေမဲ့သူအဆအုံဖွဲ့စည်းပုံကတော်တော်ကြီးခန့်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 ရှိတဲ့ပုံပေါ့တယ်အဲ့မှာအခန်းအခန်းအခန်းနေနေလို့ပုံစံပေါ့နော်ကြည့်လိုက်လို့ရှိရင်တကယ်ဟိုဒီမိတုကလက်ရနဲ့အထဲတွေကိုတိဆောက်ထားတဲ့အဆောက်အုံထူးတဲ့ခိုင်ခန့်ကြီးမားပုံကြီးကတမျိုးလေးခံစားရတယ်။သူတို့ဝင်းကဘာလို့ပြောပြီးမယ်ဝင်းကဘာလို့တော့မျက်စိချုပ်စရာတော့မရှိပါဘူး။ဒါပေမဲ့ခုနပြောလို့တွားတဲ့လမ်းတွေများတယ်အဝင်ပေါက်ထွက်ပေါက်လေးတွေများတယ်။အဲ့တော့ဝင်းကဘာလို့ဖြစ်နေတယ်လို့ခံစားလို့ဖြစ်လိမ့်မယ်။ကျွန်တော်ကြောင်လင်ဖျားမဝင်ခဲ့ဘူး။အပြင်ကနေပဲဓာတ်ပုံရိုက်ပြီးတော့ပြန်ခဲ့တာပေါ့နော်။ဘာလို့လဲကြောင်လင်ဖျားကိုဝင်တာနဲ့ဟိုဘက်ကဝင်းကဘာဖျားကိုဝင်တာနဲ့ပုံစံတူတူလောက်ပဲရှိမယ်ထင်တော့ကျွန်တော်တိတိစသန့်မဝင်ဖြစ်ခဲ့တာပါ။ဒါပေမဲ့နှစ်ခုလုံးမှာတော့လှိုင်ပက်လန်းလေးတွေရှိတယ်။ကြောင်လင်ဖျားတော့ပကံကကလားကြောင်းခံလှိုင်ကူဖျားတွေနဲ့ပုံစံတူတယ်လို့ပြောပါတယ်။တောင်လေးလုံးဆိုပြီးတော့လည်းဒီဘွဲတော့တသက်ရှိသေးတယ်လို့လည်းသိရတယ်။ဆိုတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်ဒီအင်းဝအောင်ရောက်လို့ရှိရင်ညောင်ရမ်းခေတ်ကဇီဒီပထိုးတွေကိုလည်းတိတိကျကျလေးလေးလာပြီးတော့ဖူးမြော်တင်တယ်လို့ကျွန်တော်အကြံပြုခြင်းတယ်။အင်းဝမှာရှိတဲ့တခြားဇီဒီနဲ့ပုံစံချင်းမတူပြီးတော့တမူလေးထူးခြားတဲ့ပုံစံလေးပေါက်နေတယ်ပေါ့နော်။ဆိုတော့အဲ့ဒါလေးကိုကျွန်တော်ကအင်းဝအောင်ရောက်လို့ရှိရင်ဒီတမိုင်းကြောင်းလေးနဲ့ရှင်ပြီးတော့လေးလာဇီချင်းနဲ့ဆန္ဒလေးတော့ဖြစ်မိတယ်။ကျွန်တော်ကိုယ်တိုင်လည်းအဲ့လိုလေးတည်ရတဲ့အချိန်မှာပို့ပြီးတော့သဘောကျတယ်ပို့ပြီးတော့လေးလာစရာပို့ဖြစ်သွားတယ်အထိပယ်ပို့နားလဲသွားတာပေါ့နော်။အော်ဒီဟာဘလို့ကနေပေါ်ပေါက်လိုက်ဘလို့ကြောင်းအောင်ဖြစ်တယ်ဆိုတဲ့ဟာကိုစိတ်ထဲမှာရှင်းရှင်းလင်းလင်းသိရပြီးတော့ပို့ပြီးတော့စိတ်ဝင်စားဖြစ်မိတာပေါ့။ပို့လေးလေးစားစရာဖြစ်သွားတာပေါ့လေ။ဒီနေ့ကျွန်တော်ရဲ့ season 2အစ episode 1လေးမှာမန္တလေးတိုင်းအင်းဝဘက်ကိုသွားလိုက်မယ်ဆိုလို့ရှိရင်လေပတ်နိုင်မယ်လေးလာနိုင်မယ်ထူးခြားတဲ့ညောင်ရမ်းခေတ်လက်ရဒုတိယအင်းဝခေတ်လက်ရဇီဒီပထိုးတွေနဲ့အဲ့ရဲ့တမိုင်းချောင်းလေးကိုကျွန်တော်တင်ပြခဲ့တာဖြစ်ပါတယ်အားလုံးပဲသဘောကျမယ်လို့ယုံကြည်ပါတယ်နောက်နေ့ကျွန်တော်ရဲ့ podcast show တွေမှာလည်းထူးခြားတဲ့အကြောင်းအရာလေးနဲ့ထပ်ပြီးတော့ဆုံပါမယ်ခင်ဗျာဒီနေ့တော်တော်ဒီလောက်ပါပဲအားလုံးပဲကြော်စရာနေ့လေးကိုဖြတ်သန်းနိုင်ပါစေ See you guys bye now